Assalamualaikum warahmatullahi wabarakatuh. Nahmaduhu wa nusalli wa nusallim ala rasulihil karim. Amma ba'd. Abu Dawud jana ma hadis da bawul ashir hai. Tani tamanu mehji sallallahu alaihi wasallam. Ansari rawaye ui chana ko yaudwaro. Kal uru gonga khong pao bhi. Tamanu ye nina ko yaudlare. တော်ပဲစိတ်တော့ကဖြစ်နေတဲ့အတံမျိုးအတံကိုထုတ်တယ်အဲ့ဒီနောက်တမန်တော်ရဲ့ခြေတော်ပေါ်မှာသူ့ရဲ့မျက်နှာကိုတင်ပြီးမျက်စိကနေပြီးတော့မျက်ရည်တွေကစီးကြလာကလုံးရဲ့ဘို့ကိုကင်ပြီးတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝါဆလမ်သူ့ကိုချော့တော်မူခဲ့တဲ့အဲ့ဒီနောက်တမန်တော်မြတ်ကြီးအမိန့်ရှိတဲ့ဒီကလုံးရဲ့ပိုင်းရှင်ကဘုရူလဲအန်ဆာရီလူငယ်တယောက်ရောက်လာတဲ့ရာဆူလလာဒီကလောရဲ့ပိုင်ရှင်ကကျွန်တော်ပါတမန်တော်မြတ်ကြီးအမိန့်ရှိတဲ့ဒီကလောကတင်းနဲ့ပတ်သက်ပြီးငါ့ကိုတိုက်တန်းနေတဲ့တင်ဟာသူ့ကိုအလုပ်တွေအများကြီးခိုင်းနေကျွေးတော့နည်းနည်းပဲကျွေးတဲ့သူ့ကိုအငတ်ထားတဲ့အလုပ်တော့အများကြီးခိုင်းနေဆိုပြီးသူငါ့ကိုတိုက်တန်းနေတယ်လို့တမန်တော်မြတ်ကြီးကအမိန့်ရှိခဲ့တဲ့ဆူလမန်အလိဆလာတူဝဆလမ်ဟာနတ်တော်ဝါရီရဲ့ဇကာကိုနားလေသလိုတမန်တော်မြတ်ကြီးကိုလည်းအလ္လာဟ်ဒရဝါရီရဲ့ဇကာကိုနားလေတဲ့မူဂျီဇာကိုချီးမြှင့်ထားဒီကလောက်ကိုအလုတ်တွေခိုင်းတဲ့အပေါ်မှာကလောက်ကတမန်တော်မြတ်ကိုလာပြီးတိုင်တန်းနေရခြင်းဖြစ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝါဆလမ်အဲ့ဒီဆာဟာဘီကိုဒရီပေးခဲ့တဲ့ဒရဝါရီနဲ့ပတ်သက်ပြီးတော့လည်းကိုယ့်ရဲ့အပေါ်မှာတောင်းဝန်တွေဝတရားတွေရှိတဲ့အဲ့ဒီတောင်းဝန်တွေဝတရားတွေကိုခြေပြုံဖို့အတွက်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝါဆလမ်ဆဟာဘီကိုတရီပေးခဲ့။နောက်တမန်တော်မြတ်ကြီးကအဲ့ဒီဆဟာဘီထံကနေပြီးတော့ဒီကလောက်ကိုတောင်းယူလိုက်တဲ့ဆဟာဘီကတမန်တော်မြတ်ကြီးကိုကလောက်ဟာဒီယာအဖြစ်နဲ့လက်ဆောင်အဖြစ်နဲ့ပေးလိုက်တဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝါဆလမ်အဲ့ဒီကလောက်ကိုအတင်သွားလို့တဲ့နေရာကိုသွားတော့ဆိုပြီးတော့လှုပ်ပေးလိုက်တော်နေရင်လည်းအနောက်ကနေတမန်တော်မြတ်ကြီးဟာအာမင်အာမင်ဆိုပြီးတော့ဆိုတော်မူခဲ့တယ်။ဆာဟာဘာတွေကယာရဆူလလာကိုရောဘာကြောင့်အာမင်ဆိုရတာလဲတမန်တော်မြတ်ကြီးအမိန့်ရှိတဲ့ဒီကလောက်ကငါ့ကိုဒုအာပေးဝတဲ့ငါ့ကိုဒုအာပေးဝတဲ့ပုံမှန်ငါအနေနဲ့အာမင်လို့ဆိုရခြင်းဖြစ်တဲ့တမန်တော်မြတ်ကြီးဆလလာဟူအလัยဝါဆလမ်ဒါဝါရီနဲ့ပတ်သက်ပြီးတော့လဲတောင်းနေဖို့တရားတွေကိုကျွန်တော်တို့ကိုတင်ထားပေးတယ်။တစ်ခေါက်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝါဆလမ်ဆာဘာတွေနဲ့သူတို့တဏှာကိုတွားနေရင်နဲ့ဆာဘာတွေကငမကြီးရဲ့ကလေးလေးတွေကိုဖမ်းလိုက်တော့ငမကြီးရဲ့ဆာဘာတွေရဲ့ခေါင်းပေါ်မှာပြန်ဝဲလာတဲ့တမန်တော်မြတ်ကြီးတိဝါတော့အမိတ်ရှိတဲ့ဒီငမကြီးရဲ့ငှက်ကလေးလေးတွေကိုဘုရုကဖမ်းလိုက်တာလေငါကလေးလေးတွေကိုအချို့ခုချက်ချင်းလှုပ်ပေးလိုက်လို့တမန်တော်အမိန့်ရှိတော်မူခဲ့။ငါတရဝါရီနဲ့ပတ်သက်ပြီးအဲ့ဒီတိုင်းမဲ့တရဝါရီအားလုံးနဲ့ပတ်သက်ပြီးတောင်းဝန်တွေကိုတရားတွေကိုတမန်တော်မြတ်ကြီးကတင်ပေးခဲ့။အမျိုးသမီးတယောက်ဟာကြောင်လေးတစ်ကောင်ကိုအစာမကြွေးဘဲနဲ့ထားလာတဲ့ပုံမှာတမန်တော်မြတ်ကြီးအမိန့်ရှိတဲ့အဲ့ဒီအမျိုးသမီးကဂျာနမ်ကြလိမ့်မယ်။ပုဂ္ဂိုလ်တယောက်ဟာခွေးလေးတစ်ကောင်ကိုရေတိုက်လိုက်တဲ့မကောင်းတဲ့အမျိုးသမီးခွေးလေးတစ်ကောင်ကိုရေတိုက်လိုက်တဲ့အဲ့ဒီပုံမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝါဆလမ်အမိန့်ရှိတဲ့ဒီအမျိုးသမီးဟာဒရဝါရကောင်ကိုတနာလိုက်တဲ့ပုံမှာအလ္လာဟ်သူ့ရဲ့ဂုဏတွေကိုမာဖလုတော်မူလိုက်ပြီးသူ့ကိုဂျန်နတ်ကိုချီးမြှင့်မယ်ဒရဝါရီနဲ့ပတ်သက်ပြီးတော့လေတနာတဲ့စိတ်ကျင်နာတဲ့စိတ်နှလုံးသားထဲမှာထားရမယ်အဲ့ဒီတိုင်းပဲဒရဝါရီနဲ့ပတ်သက်ပြီးတော့မှတမန်တော်မြတ်ကြီးကအဲ့လိုတနာတဲ့ကျင်နာတဲ့စိတ်ကိုထားခိုင်းတယ်ဆိုရင်လူသားအချင်းချင်းတယောက်ပေါ်မှာတယောက်ဘယ်လိုတနာတဲ့စိတ်ကျင်နာတဲ့စိတ်တွေကိုထားရမလဲဆိုတာကိုစဉ်းစားလို့ရတယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝါဆလမ်အမိရှိတဲ့မြေပထဝီပေါ်မှာရှိတဲ့အလ္လာဟ်ရဲ့မခလူကိုအတင်တနာပါမိုးပေါ်မှာရှိတဲ့အလ္လာဟ်အတင်ကိုတနာမယ်မြေပေါ်မှာရှိတဲ့အလ္လာဟ်ရဲ့မခလူထံမှာလူသားတွေလည်းပါတယ်ဒရဝါရီလည်းပါတယ်အလ္လာဟ်ရဲ့မခလူကိုအတင်တနာမိုးပေါ်မှာရှိတဲ့အလ္လာဟ်အတင်ကိုတနာမယ်
တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်အမိရှိတဲ့ဘုရုဟာသူတို့ဘာပေါ်မှာတဏှာနဲ့စိတ်၊ကျင်နာနဲ့စိတ်မရှိဘူး။တနေ့သူနဲ့ဒုက္ခရောက်လိမ့်မယ်။အဲ့ဒီချိန်တိုင်းသူ့ကိုလည်းဘုရုကမှပြန်ပြီးတော့တဏှာမှမဟုတ်ဘူး။တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်အမိရှိတဲ့အရာဟီမုန်ယရဟမဟူမုရ်ရဟ်မန်အတင်သူတို့ဘာပေါ်မှာရဟမ်လို့ပါတဏှာပါရဟ်မန်အတင်ကိုတဏှာမယ်။တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝဆလမ်အမိရှိတဲ့ထိုသူဟာမောမင်မဟုတ်ဘူးထိုသူဟာမောမင်မဟုတ်ဘူးထိုသူကမောမင်မဟုတ်ဘူးသုံးညတမန်တော်အမိရှိတဲ့ဘုရုလည်းအကျဉ်သူကမိမိအကျဉ်သူဟာအိနီနာချင်းတွေရဲ့ပေါ်မှာတနာတဲ့စိတ်မရှိဘူးချင်နာတဲ့စိတ်မရှိဘူးအိနီနာချင်းတွေကိုဒုက္ခပေးတယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝဆလမ်အမိရှိတဲ့ထိုသူကမောမင်မဟုတ်ဘူးဘုရုလည်းသူကြတော့ဘိတ်ပြောင်းစားပြီးတော့အိတ်လိုက်တဲ့သူ့ရဲ့အိမ်နီးနာချင်းနေခင်ဗျငတ်နေတဲ့မနက်စာစားပြီးညနေစာစားဖို့မရှိဘူးညနေစာစားပြီးမနက်စာစားဖို့မရှိဘူးအိမ်နီးနာချင်းနေရဲ့ဒုက္ခပေးတဲ့သူကိုတမန်တော်မြတ်ကြီးကမောမင်မဟုတ်ဘူးလို့အမိရှိရတဲ့အဲ့ဒီလူကဘလောက်ပဲနမာဇီဖြစ်ပါသေးဘလောက်ပဲဟာဂျီဟာဂျီမဖြစ်ပါသေးဘလောက်ပဲတဟာဂျွတ်ဖတ်တဲ့သူဖြစ်ပါသေးဘလောက်ပဲအရှရာတ်တေအဝါဘင်းနေဖတ်တဲ့သူဖြစ်ပါသေးဘလောက်ပဲကုရ်အာန်ရဲ့တီလာဝတ်လုပ်တဲ့သူဖြစ်ပါသေးတမန်တော်အမိရှိတဲ့အိနီနာချင်းကိုဒုက္ခပေးတဲ့သူအဲ့ဒီသူကမုမင်မဟုတ်ဘူးဝါအခီရူဒါအဝါနာအန်အလ်ဟမ်ဒူလ illah ရဗ်အလ်အာလမင်ဝဆလာမူအလัยကုမ်ရဟမတူလာဟီဝဘာရကာတူ